တနေ့မှာတော့ကိုမြာသွေးရဲ့အင်ငယ်လေးစီကိုလူသုံးဦးရေးကြီးတုတ်ပြပုံစံအနေထားနဲ့အပြေးရောက်လာကြပါတယ်။ပြီးတော့ဆရာမြဘယ်မှာလဲဆိုပြီးတော့မိကြပါတယ်။အိမ်မှာရှိတဲ့အိမ်ဆောင်လူရွယ်လေးကတစုံတရာပြန်မပြောခင်အချိန်တွေမှာပဲဆရာမြသွေးကအိမ်ထဲကနေအချင်းရအားလုံးကိုတိလိုက်တဲ့အတွက်အိမ်ထဲကိုအဲ့ဒီသုံးကိုဖိတ်ခေါ်လိုက်ပါတယ်။ဆရာမြရဲ့အေကန်လေးကတကယ်ကိုရှေးကြပြီးတော့ဆွေးဆောင်မှုရှိပါတယ်။အေကန်တွင်မှာလူစွာရှေးကြပြီးတော့ညောင်ရမ်းခက်လက်ရဟန်မျိုးလောကနဲ့ရုပ်ထွေတစ်ခုနဲ့အချားရှိအောင်ရှားပါးပစ္စည်းကြီးငယ်များဖြင့်တစားဆင်ထားပြီးခန့်ထည့်လုံးပါတယ်။ရောက်ရှိလာတဲ့လူသုံးဦးကအချင်းချင်းသူတို့တွေဟာဘာသူဖြစ်ကြောင်းအပြန်အလှန်မိတ်ဆက်ကြပါတယ်။အဲ့နောက်မှာတော့လာရင်းကိစ္စကိုအနည်းငယ်ပြောပြကြပါတယ်။ကိုမြာသူတယောက်မျက်လုံးအယောင်များဝင်းလက်သွားပါတယ်။ပြီးတော့အခုတွေ့ရမယ့်ကိစ္စရဲ့ဟာသူ့အတွက်အလွန်မတန်မှထူးဆန်းနေတဲ့အကြောင်းအခုလိုမျိုးကြားဘူးတာလဲသူ့အတွက်ပထမဆုံးဖြစ်ကြောင်းနောင်ကြီးတို့အပ်တဲ့အလုပ်ကိုလက်ခံနေဆိုတဲ့အကြောင်းစသဖြင့်ကိုမြာသူတယောက်ပြန်ပြောလိုက်ပါတယ်။ပြီးရင်တော့ဒီရဲ့ပိုင်းတွင်မှာပြန်လဲအကြောင်းကြားမယ်ဆိုတဲ့အကြောင်းဖုန်းနံပါတ်ပါပေးလိုက်ပါတယ်။ဆရာမြအတွက်တော့ဖတ်ဖို့လေ့လာဖို့အတွက်မှတ်တမ်းလေးတစ်ခုကိုပေးခဲ့ပါတယ်။ပြီးတော့ခေါင်းလောင်းနဲ့ဆက်နွယ်နေတဲ့မှတ်တမ်းဖြစ်ပုံလည်းရတယ်။သူတို့အနေနဲ့ကတော့ဒီထက်အစာလေးကိုဘာမှမသိလို့ဆရာမြပဲသိချဖတ်ပြီးတော့သူတို့အကြောင်းပြန်ပါလို့ပြောသွားပါတယ်။ဟုတ်ကဲ့ပါ။ဆရာမြလက်ခံလိုက်တော့တရည်အဖုံးနဲ့စာအုပ်ငယ်လေးတစ်ခုပါ။စာအုပ်အဖုံးကိုလှမ်းလိုက်တာနဲ့နှစ်ပေါင်းများစွာကြာပြီဖြစ်တယ်လို့ဝါဖန်ဖန်အယောင်ရှိတဲ့စာရွက်အသားများနဲ့စက်ကူများမှရလာတဲ့မှုရနဲ့တမျိုးကဆရာမြသွေးကိုကြိုနေပါလေ။ပထမစာမျက်နှာမှာတော့အင်္ဂလိပ်လူမျိုးတူရေးထားတဲ့ဟန်နဲ့စာရေးသူနာမည်ခုနဲ့ပြီးတော့ရှေးအင်္ဂလိပ်လရင်စကြီးများနဲ့ပြည့်နေနေပါလေ။အဲ့ဒီစာတွေကတခြားသူတွေအတွက်တော့နားလေရခက်ကောင်းခက်ပါလိမ့်မယ်။ရှေးဟောင်းသူတေသနာပညာရက်ကိုနိုင်ငံရဲ့ခြားသည့်ပညာစီပုခဲ့ပြီးနောက်အလားတူစာတွေကိုခဏခဏဖတ်ဖူးတဲ့ကိုမြသွေးအတွက်ကတော့အသေးဖွဲပါ။စာအုပ်ထဲမှာရေးသားထားတာတော့1945ခုနှစ်ဒီဇင်ဘာ23ရက်ဒီစာအုပ်ကိုကျွန်တော်လိုရှေးဟောင်းပစ္စည်းရှာဖွေစုဆောင်သူတယောက်အတွက်သိက္ခာတန်ဖိုးရှိတဲ့စာအုပ်တော်ဖြစ်တယ်လို့နောင်လာနောက်သားတွေအတွက်လည်းသိက္ခာအကျိုးရှိမဲ့စာအုပ်တော်ဖြစ်ပါတယ်။ဒါကြောင့်မလို့ဒီစာအုပ်ကိုကျွန်တော်ပြုစုရေးသားခဲ့ပါတယ်။ကျွန်တော်သိချင်တဲ့နောက်ဆုံးတစ်ခုကိုကျွန်တော်လေ့လာဆန်းသပ်ပြီးရင်ကျွန်တော်နိုင်ငံကိုကျွန်တော်ဒီခေါင်းလောင်းကြီးနဲ့အတူကိုယ်ယူဝင်ကြွားစာပြန်နိုင်တော့ပါပါ။ကျွန်တော်ဘဝတစ်ခုလုံးကိုမြမမြီမှာမြုံနံခဲ့ပါတယ်။ဘာကြောင့်လဲဆိုတော့ဒီနိုင်ငံမှာရှိတဲ့ရှင်းဟောင်းပစ္စည်းတော်တော်များများကကပ္ပဘယ်နေရာမှာမှပစ္စည်းနဲ့မတူဘဲရှင်းလို့မရလောက်အောင်စိတ်ဝင်စားစရာအံ့ဩဖွယ်နေတဲ့ပြည်ဝနေပါတယ်။ဒီအလူတွေကတော့အဲ့လိုပစ္စည်းတွေမှာတချို့တိတ်တိတ်ဝင်ပစ္စည်း၊မောအောင်ပစ္စည်း၊ဝိညာဉ်စင်းကြီးပစ္စည်း၊လက်ခံမားတဲ့ပစ္စည်းလို့ခေါ်ဝေါ်တုံးလုံးကြတာကိုကျွန်တော်သိရပါတယ်။ဒါတွေကိုသိရဖို့အတွက်လဲကျွန်တော်နေရာဒေသအနှံပြားမှာရှိတဲ့မြန်မာတိုင်းရင်းသားမျိုးစုံရှိရထုံနံဒလေးတွေဘာသာစကားတွေအားလုံးကိုကျွမ်းကျင်အောင်လေ့လာသင်ယူခဲ့ရပါတယ်။ကျွန်တော်ဒီနိုင်ငံကိုရောက်လာရတဲ့အကြောင်းရင်းကကျွန်တော်တို့အင်္ဂလန်မှာ1906ခုနှစ်ကဆာရစ်ချတ်တင်ပယ်ရေးသားထုတ်ဝေခဲ့တဲ့38မင်းသူတေသနာဆိုတဲ့စာအုပ်လေးကိုဖတ်ဖြစ်ခဲ့လို့ပါ။ဒီစာအုပ်လေးကိုကျွန်တော်ငငယ်ကလေးကစိတ်ဝင်စားခဲ့ပါတယ်။ဒါကြောင့်လဲမြန်မာနိုင်ငံအနှံ့ကိုလာရောက်ပြီးရှင်းဟောင်းပစ္စည်းတွေရှင်းဟောင်းစာရင်းနဲ့အတူသူငငယ်ကလေးကသိရှိခဲ့ရတဲ့38မင်းနဲ့အကြောင်းကိုပြပြဆုံဆုံထပ်ပြီးသိရအောင်ကြိုးစားခဲ့ပါတယ်။ကျွန်တော်ရှင်းဟောင်းပစ္စည်းတွေရရင်စိုက်စည်းပေးဝယ်ပါတယ်။ပြီးရင်စူးစောင်းထားတဲ့လိုဝယ်လို့ရှိရင်လည်းစိုက်စည်းနဲ့ပြန်ရောင်းတတ်ပါတယ်။တနေ့မှာတော့ကျွန်တော်မိတ်ဆွေတောလိုက်မှုဆိုအလုပ်ကိုဝါသနာအရလုပ်နေတဲ့ရှမ်းအမျိုးသားစော်ဘွားကြီးရဲ့သားကျွန်တော်စီကိုစာရဆောင်ရေးသားလာခဲ့ပါတယ်။စာထဲမှာတော့စိတ်ဝင်စားစရာကောင်းတဲ့ပစ္စည်းတစ်ခုကိုသူရှာတွေ့ထားတဲ့အကြောင်းအမြန်ဆုံးလာခဲ့ဖို့အကြောင်းမှားထားတာပါ။သူ့နာမည်ကဆိုင်းဆိုင်မိုင်းနဲ့ကျွန်တော်လဲအားချင်းအထုပ်ပိုးတွေပြင်ပြီးသူရှိတဲ့ခရီးကိုအပြေးနှင်ခဲ့ပါတယ်။ကျွန်တော်စိတ်ကပဲစောနေရလားခရီးပန်းနာကြောင်းလားတော့မသိပါဘူး။သူ့စီကိုရောက်သွားတဲ့အခါမှာတော့ဖျားနာတဲ့ဝေဒနာတစ်ခုနဲ့ကက်ခဲမှုတစ်ချို့ခံစားရပါတယ်။အသက်ရွယ်ရရောစိတ်ဝါရမလုံလောက်တာကြောင့်ယောဂါအရှင်းတော့မပြောက်ပါဘူး။နောက်ဆုံးအပြားတွေတပီချမ်းလာရင်တော့ကျွန်တော်ရမကာတစ်ခုကိုမှီဝဲလိုက်တာပါပဲ။ထားပါတော့လေ။ဟိုရောက်တော့ကျွန်တော်မြင်ရတာခေါင်းလောင်းကြီးတစ်ခုပါ။ခေါင်းလောင်းကြီးဆိုပေမဲ့အရန်အကြီးကြီးမဟုတ်ပါဘူး။အသင့်အထက်အရွယ်လေးပါပဲ
ခေါင်းလောင်းကကျေးနဲ့လှုပ်ထားပုံရပါတယ်။ကိုယ်ရဲ့ပပတ်လင်မှာကနုတ်ပန်းတွေနဲ့လှလှပပစီချထားပါတယ်။ခေါင်းလောင်းချိတ်ဆွဲဖို့လှုပ်ထားတဲ့နေရာမှာတော့ကျွန်တော်ပုံမှန်တွေ့နေကြလို့မျိုးဗမာတွေရဲ့အစီအရင်အဆောင်ပုံစံမျိုးရုပ်ထုကြီးငယ်ကိုမြင်ရပါတယ်။ထူးခြားတာတစ်ခုကအဲ့ဒီအယုတ်တရာလက်ရမြောင်းလို့ပါတယ်။ချင်းသိနှကောင်ပုံဘလူးမတွေကဘလူးလေးတွေကိုချီထားတဲ့ပုံတွေနဲ့ရုပ်လိုလိုခေါင်းပေါင်းတွေနဲ့လူရုပ်လိုလိုနဲ့တွေ့ရပါတယ်။ဒီခေါင်းပေါင်းကြီးကိုဘရားတွေ့ရလဲဆိုတော့ရွာမှာရေရင်းရေကန်လိုအပ်လာလို့တူဖို့တဲ့အခါမှာဒါကြီးကိုတူဖို့မိတာတဲ့အစားကတော့ဒီခေါင်းလောင်းကြီးကိုအရင်တွေ့တဲ့သူကပိုင်နေဆိုပြီးရွာပေးထားလိုက်ကြပါတယ်တူဖို့ရတဲ့သူကလည်းအဲ့ဒီခေါင်းလောင်းကြီးကိုအိမ်မှာထားပါတယ်တကယ်လို့ငွေလိုတဲ့အခါပြန်ရောင်းလို့ရတာပေါ့ဆိုတဲ့သဘောမျိုးနဲ့ထားလာပါသုံးလေးရက်ကြာမှာတော့ခေါင်းလောင်းပိုင်ရှင်ကအိမ်မဆိုးရမပါတော့တယ်အိမ်မထဲမှာဘလူးကြီးတရေကြီးတကောင်ကသူ့ကိုတတိပေးတယ်လို့အမိတ်ပေးတယ်လို့လာလာပြောပါတယ်ချူချူချာချာပါပဲခေါင်းလောင်းကြီးသူ့အိမ်မှာရောက်ပြီးကလေးကသူ့နားထဲမှာတောက်ခေါက်တန်တွေချောင်းဟန်တန်တွေခေါင်းလောင်းတန်တွေမကြမကြကြားလာရပါတယ်တဲ့လူလဲညမအီရဲပဲကြောင်စီစီဖြစ်ပြီးနောက်ဆုံးယူတယ်လို့ကြောင်တယ်လို့ဖြစ်ပြီးတရွာလုံးအိမ်နေတော့ညဘက်ကြီးမှာသူ့အိမ်ကိုသူတောက်ရိုးတွေပုံမီးရှို့လိုက်ပါတယ်သူ့အိမ်ကမိသားစုတစုလုံးအိမ်နေရင်းနဲ့ပဲမီးလောင်တိုင်းတွင်းခတ်ရပြီးအသေးစိုးတွေနဲ့တီးသွားကြပါတယ်။အဲ့လူကတော့မီးလောင်တွေကြာသူ့ကလေးငယ်တွေသူ့မိမနဲ့အမျိုးဆွေတွေအော်ဟစ်ပူလောင်မီးမြိုင်နေကြတာကိုအားရပါရထိုင်ရပြီးပျော်နေပါတဲ့။နောက်ဆုံးစော်ဘွားကြီးကိုယ်တိုင်အဲ့လူကိုဖမ်းဆီးပြီးစမေးတော့လေမျက်လုံးတွေကလူလိုမဟုတ်ပဲရဲရဲတောက်နေနေပြီးဒေါသတကြီးနဲ့တုံ့ပြန်လာပါတဲ့။နောက်ဆုံးမှာတော့စော်ဘွားကြီးရဲ့နောက်လိုက်တွေအဲ့လူကိုဖမ်းဆီးကြပြီးမယ်လို့လုံးဝမရပါဘူး။စော်ဘွားကြီးကလည်းခေသူမဟုတ်တော့အစီရင်တွေအများကြီးတုံးပြီးအဲ့လူကိုသူ့ကိုယ်တိုင်ရအောင်အရှင်ဖမ်းပါတယ်။နောက်ဆုံးအဲ့လူကသူ့ကိုယ်သူပဲဖမ်းမိစင်မှတေချောင်းကျန်သွားပါတယ်။စော်ဘွားကြီးလည်းမတင်ကြတာနဲ့သူ့ရဲ့အိမ်တော်ကိုခေါင်းလောင်းကြီးတိတ်ခိုင်းပြီးထားကြည့်ပါတယ်။တရက်နှစ်ရက်ဘာမှပြဿနာမဖြစ်ပါဘူး။သုံးရက်မြောက်နေ့မှာတော့ညဘက်ဟော်နန်းမှာစောင့်နေကြတဲ့အဆောင်တွေကမဲမဲအကောင်လို့လူကောင်ကြီးကြီးပုံစံနဲ့အရေးတွေကိုဟော်နန်းကြီးဝင်းကျင်မှာရှောက်သွားနေတာတွေ့ရပါတော့တယ်။တိုက်ဆိုင်လာလည်းမသိပါဘူး။စော်ဘွားကြီးကိုယ်တိုင်ကလည်းအရင်ခေါင်းလောင်းပိုင်ရှင်ဟာသူ့ပဲဖြစ်ခဲ့တယ်လို့အိမ်မက်လို့လို့တကယ်လို့လို့ဖြစ်ရတွေ့စက်တိုက်မက်လာပါတော့တယ်။နောက်ဆုံးစော်ဘွားကြီးလည်းကြံရမြတဲ့အဆုံးခေါင်းလောင်းကြီးကိုအရင်ရှာတွေ့နေရမှာမြေပြန်မြုပ်ထားလိုက်ပါတယ်။အဲ့လိုလို့လို့အပူပင်တွေအေးတော်သလားဆိုတော့လည်းမအေးပြန်ပါဘူး။ညညဆုံငိုတန်ကြီးတွေတောက်ခေါက်တန်တွေတီးတာနဲ့ကြောက်စရာရေတန်တွေနောက်ပြီးထောင်းထောင်းတီးတန်တွေကမြေကြီးတွေကတလာတလို့လို့တရွာလုံးကြားရပါတယ်တခါတလေခေါင်းထောင်းတီးတန်ကြီးတစ်ချက်တစ်ချက်ဆိုရင်တရွာလုံးတင့်တင့်တောင်းအောင်တုံသွားသလားလို့မှတ်ရပါတယ်ဒါကြောင့်မို့လို့အဲ့ဒီခေါင်းထောင်းကြီးကိုပြန်ဖော်ရပြန်ပါတယ်ပြီးတော့ကင်းသမားများနဲ့မိညာခွဲပြီးတော့စောင့်ခိုင်းပါတယ်ချူချူချာချာဖြစ်တာကတော့ညဘက်မှာအများဆုံးဖြစ်ပါတယ်ရွာတက်တိနားလေသူတွေမြင်မြန်တော့လေကကနနအဖြစ်မရပါဘူးခေါင်းလောင်းမှာဘာသာရေးထားတယ်ဆိုပြီးဝိုင်းစစ်ကြပြန်တော့လေမြန်မာအခရာတွေပါဠိအခရာတွေနဲ့ရောထွေးနေတဲ့အတွက်တုံတန်လူကမသိကြပါဘူးသူတို့ရွာရှမ်းပြည်နယ်ဗမာပြည်အဆက်နေရာဆိုတော့ရှိရှိကဗမာလူမျိုးတွေများကျန်ခဲ့နေသလားဆိုပြီးစော်ဘွားကြီးကအနီးမှာရှိတဲ့ဗမာရွာတွေမှာခေါင်းလောင်းကြီးတမိုင်းကိုလိုက်စုံစမ်းစီပါတယ်ဒီလိုနဲ့တရွာပြီးတရွာစုံစမ်းလိုက်တာနောက်ဆုံးမြူခွင်းဆိုတဲ့ရွာမှာတော့အသက်တော်တော်ကြီးနေဖြစ်တဲ့ရှေးမီနောက်မီအဖိုးတယောက်ကသူ့နည်းနည်းတော့နှစ်စုံနှစ်ဖြာကြားဘူးတယ်ဆိုပြီးခေါင်းလောင်းကြီးအကြောင်းကိုပြောပြလာတဲ့အတွက်အဖိုးကြီးကိုစော်ဘွားကြီးထံကိုခေါ်လာခဲ့ပါတော့စော်ဘွားကြီးရဲ့ရွာကိုအဖိုးကြီးရောက်လာပြီဆိုရင်တော့ခေါင်းလောင်းအိုကြီးကိုတခြားကြည့်ပါတယ်မြေတွေသဲတွေနဲ့ရုပ်ပြနေတဲ့မြန်မာပါဠိစတဲ့အခရာတွေကိုလက်နဲ့ပုံရင်းပုံရင်းစာတွေကိုဖတ်ပါတယ်ပြီးတော့ဒါနှစ်ခတ်မာတဲ့ခေါင်းလောင်းကြီးပဲတဲ့အဖိုးကြီးရဲ့စကားကြောင့်စော်ဘွားကြီးရဲ့လူတွေအားလုံးအံ့ဩသွားကြပါတယ်အားလုံးလည်းထိတ်ထိတ်လန့်လန့်နဲ့ကြောက်ရွံ့သွားပါတယ်ဟုတ်ကဲ့ပါနှစ်ခတ်ဆိုတာဘီရင်ပညာရဲ့အတုံးနှုံးတစ်ခုပါကောင်းကင်က12လရာသီကွင်အလျောက်လှည့်လည်သွားလာနေကြပြီးတော့ဆန်းနဲ့ရှင်နေတဲ့ကြဲကြီးတွေကိုနှစ်ခတ်လို့ခေါ်ကြတာပါစုစုပေါင်းနှစ်ခတ်28လုံးရှိပါတယ်မဟာနိဒ္ဒိတာပါဠိတော်မှာတော့အပိစိတ်ဆိုတဲ့တလုံးအပါဝင်ဆိုတော့နှစ်ခတ်28လုံးရှိတယ်လို့တင်ယူလေ့လာခဲ့ပြပါတယ်။လူတွေမှာလဲလူနှစ်ခတ်ပွား
နက်နက်ခတ်ဖွားဘလူးနက်ခတ်ဖွားဆိုပြီးတော့ရှိကြပါတယ်အဲ့ဒါတော့မိမိရဲ့မွေးတက်ကြခုနှစ်ကိုခဏနေနဲ့စားရင်တကျွင်းပါနှစ်ကျွင်းပါသုံးကျွင်းပါဆိုပြီးတော့အားလုံးသိကြမယ်လို့ထင်ပါတယ်လူနက်ခတ်ဖွားကိုလူနက်ခတ်ဖွားနိုင်ပါတယ်ဘလူးနက်ခတ်ဖွားကိုတော့နက်နက်ခတ်ဖွားနိုင်မြန်ပါတယ်ဆိုပြီးသိနိုင်ပါတယ်အဖိုးကသူသိသလောက်နက်ခတ်တွေအကြောင်းကိုဘဝတုဒ္ဒအဖြစ်ပြောပြပါတယ်ခေါင်းလောင်းရဲ့စာရီကိုဖတ်ကြည့်တော့9ရက်4လ1814ခုနှစ်တဲ့ဒီခေါင်းလောင်းကိုသွန်းလောင်းတဲ့အချိန်ခါပါအနောက်မှာတော့မြန်မာလိုဘယ်နှခုနဲ့သာသနာတော်နဲ့ဘလောက်ဆိုတာရေးသားထားပါတယ်စာသားတွေရပြက်နေတော့တိတိချာချာရှင်းရှင်းလင်းလင်းမမြင်ရပါဘူးဒီခုနှစ်ရဆိုရင်တော့ဘိုးပြီးတော့အလောင်းမင်းတရားရဲ့ဆွေမျိုးတော်ဖြစ်တဲ့ရေမြင့်ပြည့်ရှင်အရှင်မင်းမြတ်ကြီးမင်းနှုံးဘရင်ကိုဝေးဖွားခဲ့တဲ့ခုနှစ်အချိန်ခါပါခေါင်းလောင်းမှာရေးထားတဲ့စာတွေကတော့ခေါင်းလောင်းတော်ကိုအရှင်သာဖွားမြင်ခြင်းတွေလက်ဆောင်ပနာတစ်ခုအဖြစ်ပေးခြင်းဖြစ်ပါတယ်ဆိုပြီးရေးသားထားပါတယ်။ဘယ်ဟာပြုလုပ်ထားရဲ့ဘသူကလက်ဆောင်ဖြစ်ဖန်တီးပြီးတယ်ဆိုတာကိုတော့အတိအကျပါပေမဲ့စာရေးရပြင့်နေတဲ့အတွက်ဖတ်လို့မရပါဘူး။မြို့တော်မှာပဲမြို့အမည်မပါပဲမြို့သားမိမပို့တာတီးလို့ရေးထားတာကိုပဲဖတ်လို့ရပါတယ်။ပြီးတော့အပငငယ်ကမိဘတွေပြောပြတာမှာတော့ဒီခေါင်းလောင်းကြီးအကြောင်းပါဝင်ပြီးတော့အဲ့ရဝင်ပုံပြင်တပုတ်လို့သူနားထောင်ခဲ့ရတယ်ဆိုတဲ့အကြောင်းဒီခေါင်းလောင်းကြီးကိုမြို့သားမိတူကမင်းနှုံးဘီရင်ဖွားမြင်တဲ့အထိတ်မှအနေနဲ့လက်ဆောင်အနေနဲ့နန်းတော်ကိုဆက်တက်တဲ့အချိန်မှာတက်တက်ဆက်ဆိုင်ပဲဒီခေါင်းလောင်းကိုသွန်းလို့တဲ့နေရာမှာဘလူးနှစ်ခန့်နဲ့ရှင်ပြီးခေါင်းလောင်းကနှစ်ခန့်မှပြီးသွန်းလို့မိရင်ထင်ပါတယ်။အရင်တုန်းကဒီရွာနေရာလေးမှာတပုံရွာလေးရှိခဲ့တယ်လို့ကြားဘူးတယ်ဆိုတဲ့အကြောင်းဘရင်သားအတွက်ခေါင်းလောင်းကြီးသွန်းလို့ပြီးပြီးချင်းအ мян တဲယူလာပြီးလက်ဆောင်ပို့တဲ့အချိန်မှာပဲဒီလန်းကအပြတ်မှာတပုံအဖွဲတစ်ခုနဲ့တွေ့ပြီးခေါင်းလောင်းကြီးလူခံရတယ်ဆိုတဲ့အကြောင်းလက်ဆောင်လာပို့တဲ့မင်းချင်းတွေကလမ်းခုလက်မှာတိုက်ခိုက်ခံရပြီးတီးသွားကြကြောင်းခေါင်းလောင်းကြီးကိုတပုံအဖွဲကပိုင်သွားပြီးမြဲပြီးတော့ခေါင်းလောင်းကြီးကိုသွန်းလုံးစင်မှာလဲနှက်ခတ်မှပြီးတော့သွန်းလုံးမိတဲ့အတွက်ဘဘဲစရာတွေအားလုံးမိသားစုတွေတယောက်ပြီးတယောက်တေဆုံးကြကြောင်းခေါင်းလောင်းကိုတေလာပြန်တော့လဲတပုံတွေရဲ့တိုက်ခိုက်မှုကိုခံခဲ့ရပြီးမကြခင်အချိန်တွင်းမှာပဲအဲ့ဒီတပုံတွေကိုလဲမျိုးစားမင်းတူကတိုက်ခိုက်ပြီးတပ်ပစ်ခဲ့တယ်ဆိုတဲ့အကြောင်းဒါပေမဲ့လို့ခေါင်းလောင်းကိုတော့မျိုးသားမင်းကယူဆောင်သွားတယ်ဆိုတာတော့ဘာတည်းမှမကြားခဲ့ရတဲ့အကြောင်းအိယာဝင်ပုံပြင်ဖြစ်ငငယ်ကသူကြားဘူးတဲ့အကြောင်းလေးကိုအဖဖြစ်သူကပြောပြနေပါတယ်သူစိတ်ထင်တော့ခေါင်းလောင်းကြီးဟာမျိုးသားမင်းတူကပြန်လဲတက်ခိုက်တဲ့အခါမှာတပုံတွေစီကယူမသွားနိုင်တာတပုံတွေကဒီခေါင်းလောင်းကြီးကိုမြင်မြုပ်ခဲ့တာဖြစ်မယ်လို့သူယူဆပါတယ်အခုတော့ဒီနေရာမှာရွာလေးရှိတဲ့အတွက်ရင်းရင်းတူးတဲ့အခါမှာပြန်ပြီးတော့တူးဖို့မိတာဖြစ်နိုင်တယ်ဆိုပြီးတော့သုံးသပ်ပါတယ်။ဓာရီအားလုံးကတော့ကျွန်တော်မိဆွေစောပွားကြီးရဲ့သားဆိုင်းဆိုင်မင်းပြောပြလို့သိခဲ့ရတာပါဆိုပြီးစာရေးသားထားပါတယ်။ဆက်ပြီးတော့ရေးသားထားတာကတော့အဲ့ဒီခေါင်းလောင်းကြီးကိုသူ့အနေနဲ့အယမ်းစိတ်ဝင်စားတဲ့အတွက်ဝယ်ဖို့ဆုံးဖြတ်ပြီးပါပြီတဲ့။ဒါပေမဲ့လက်တွေ့သမားဆိုတော့ဖုံးစံအတိုင်းကိုယ်တိုင်ဆန့်သက်ဖို့အတွက်ရွာရဲ့အစွန်ဖျားမှာရှိတဲ့အိမ်တစ်သီးလေးတစ်ခုမှာကျွန်တော်ရဲ့ခေါင်းလောင်းကြီးရဲ့နှစ်ယောက်ထဲနေဖို့လုပ်ခဲ့ကြပါတယ်။ပထမနေ့ညမှာတော့ဘာမှမထူကြပါဘူးဒုတိယညမှာတော့ခြေတံတချို့ကိုကြားမိပါတယ်အေးတတိယညမှာတော့စပါပြီအိမ်မက်မက်ပါတယ်အိမ်မက်ထဲမှာမျိုးလုံးနီနီနဲ့အစွဲတွေအဖွေးသားကြီးနဲ့လူကြီးတယောက်သူ့ကိုစကားတွေလာပြောပါတယ်သူ့ထက်အရွယ်အစားအများကြီးကြီးပြီးတော့သူ့လက်ထဲမှာလဲသူ့အကြီးစားကြီးဘယ်လိုခေါ်မလဲတင်းပုတ်လိုလက်နဲ့လိုတစ်ခုကိုင်ထားပြီးပကုံးမုံထန်းတင်ထားပါတယ်တခါတလေလဲထုမဲ့ပုံစံနဲ့ရွေပြပါတယ်သူ့ကိုချိန်မောင်းပြီးတော့ချင်းချောင်နေတာတော့သူသိပါတယ်။ဒါပေမဲ့အဲ့လူကဘာတွေပြောတယ်ဆိုတော့သူတက်တက်ကွက်ကွက်မကြားတဲ့အတွက်နားမလည်ပါဘူး။သူလည်းငကိုကလေးကအပြားခံရှိတဲ့အတွက်ကြောက်လန့်ပြီးတော့အားငယ်နေမိပါတယ်။အိမ်မက်ကနိုးလာတော့အဲ့လူကြီးကသူ့ဘေးနားမှာရှိလိမ့်မလားဆိုပြီးကြောက်လန့်ပြီးဟိုကြည့်ကြည့်ကြည့်ပါတယ်။လူကလည်းစောင်းရသည်ကြီးချွေးသည်ချွေးပေါက်တွေတကိုယ်လုံးရွှဲနေနေပါတယ်။တစ်ချိန်တည်းမှာပဲသူ့နေတဲ့တဲ့အိမ်လေးကတယောက်ယောက်ကင်လှုပ်တယ်လို့တင်တင်ကရမ်းသွားပါတယ်အစာသူ့အထင်ကငလျင်လှုပ်တယ်လို့ထင်လိုက်တာပါနောက်တော့မှတောက်ခုတ်တန်အကျဲကြီးကိုကြားလိုက်ရမှခေါင်းမွေးတွေပါထောင်သွားပါတယ်တစ်ချက်တစ်ချက်ခေါင်းလုံးတန်ကိုကြားရပါတယ်ကျွန်တော်နားရဆိုရင်ဥလို့ပါပဲကျွန်တော်အိပ်ပျော်သလိုဖြစ်သွားရင်အိမ်မဆိုးကြီးကပြန်မက်ပါတယ်နောက်ဆုံးကိုယ်နှလုံးခုန်တန်တောင်အတိုင်းသာကြားနေရပြီးဖြစ်နိုင်ရင်နှလုံးတောင်ကြဲကြဲမခုန်ရဲပါဘူးတတိယတညာလုံးကျွန်တော်အိပ်မရခဲ့သလိုဘဝတစ်လျှောက်လုံးမှာအဆိုးဆုံးညတညပါပဲ
စော်ပွားရေးနဲ့သူ့တငယ်ချင်းကိုဆိုင်ကလူဆောင်တွေနဲ့အိပ်ပေးမယ်လို့ပြောပြီးမဲ့ကျွန်တော်ဘဝင်မတွေ့ပါဘူး။နောက်ညလဲကျွန်တော်ထပ်ဆန်းကြည့်ဦးမှာပါ။ဟုတ်ကဲ့ပါ။အခုပြောပြခဲ့တာကတော့ဂျွန်ကာရီရဲ့စာအုပ်ထဲမှာရေးသားထားတဲ့အကြောင်းအရာကိုဆရာများသွေးဖတ်နေတဲ့အတိုင်းပြောပြခဲ့တာဖြစ်ပါတယ်။စာအုပ်ထဲမှာတော့စက်ပြီးဘာမှမရေးထားတဲ့အတွက်နောက်ညမှာဘာတွေဖြစ်သလဲ။အဲ့ညကိုသူအသက်ရှင်လျက်ကြော်ဖြတ်ခဲ့ခြင်းလဲမဖြစ်နိုင်တဲ့အတွက်စစ်မရေးထားတာလားဆိုတော့တော့ဘာမှမသိရပါဘူး။အဲ့အချိန်မှာပဲကိုမြာသွေးရဲ့အကြောတွေစိတ်သွောင်းအေးလိုက်တခုဖြတ်တန်းသွားပါတယ်။အမှန်မတင်မိမိပတ်ဝန်းကျင်အခြေအနေကိုခေါင်းတစ်ချက်ဝေဝဲကြည့်လိုက်တော့ပဋိင်္ဂါးတွေအားလုံးကပိတ်ထားပြီးသားပါ။လေဝင်ပေါက်မရှိတဲ့ကြားကနေထူးဆန်းစွာအေးစိမ့်သွားတဲ့ခံစားချက်ကနားမလည်နိုင်အောင်ဖြစ်ရပါတယ်။အဲ့ညအိမ်မက်ထဲမှာဂျွန်ကာရက်နဲ့ဆုံခဲ့ပါတယ်။ဂျွန်ကာရက်ကအတော်ကိုကြည့်ကောင်းတဲ့လူတစ်ယောက်ပါ။ပစက်ကနေကိုမြာသွေးကိုအထိတ်ပဲတချို့ပါတဲ့စကားတစ်ခုပြောပါတယ်။ဘာပြောလဲဆိုတော့တတိချာချာမကြားတဲ့အတွက်အထက်ထက်အချင်းချင်းသူတလုံးချင်းပြန်ပြီးတော့ပြောမိပါတယ်။နောက်ဆုံးသိလိုက်ရတာတော့ Angel Kell This Story Demon ဆိုတာပါပဲ။သူပြောချင်တာကိုကိုမြာသွေးသိလိုက်ရပါပြီ။ဂျွန်ကာရက်လည်းသူပြောချင်တဲ့အကြောင်းအရာကိုကိုမြာသွေးသိသွားတဲ့အတွက်မြူခိုးတပွဲအိမ်မက်ထဲကနေပျောက်ကွယ်သွားပါတယ်။ကိုမြာသွေးတယောက် Angel Kell This Story Demon ဆိုတဲ့စကားကိုအထက်ထက်ရှင်းနေပါတယ်။အိယာနိုးတော့မနေမိုးလေးနေပါပြီ။အဲ့နောက်မနေ့ကအလုပ်အပ်ခဲ့တဲ့သူတွေစီကိုဖုန်းဆက်လိုက်ပါတယ်။သူတို့တွေ့ဆုံမယ့်နေရာကိုချိန်ပြီးနောက်ကိုမြာသွေးတယောက်အမြန်ဆုံးထွက်ခွာခဲ့ပါတယ်။ပြောတဲ့လိပ်စာအတိုင်းသူသွားတဲ့အခါမှာတော့မြို့ပြင်မှာရှိတဲ့အိမ်အိုဟောင်းကြီးတစ်ခုကိုရောက်ရှိသွားခဲ့ပါတယ်။ဆရာမရောက်ပြီဆိုရင်ပဲဆရာမကြီးလာပါဗျာဆိုပြီးအားလုံးကစီးကျုပ်ကြပါတယ်။ပြီးတော့အိမ်အတွင်းမှာအဝတ်နှစ်ကြီးအုပ်ထားတဲ့ခေါင်းလောင်းကြီးကိုပြပါတယ်။ကိုမြာသွေးတယောက်ခေါင်းလောင်းကြီးကိုအုပ်ထားတဲ့အနှစ်ရောက်ဝတ်စာကိုဖယ်ချလိုက်တဲ့အခါမှာတော့အလုံးတရားမှရှင်းအောင်ကြပြီးလူအများအားသိစေခဲ့တဲ့မရဏခေါင်းလောင်းဘလူးနှခန့်နဲ့ခေါင်းလောင်းကြီးကိုစိုးထိတ်စွာမြင်မိသွားပါတယ်ပြီးတော့ဒီလောက်ကိစ္စအောင်မြင်ခဲ့ရင်သူမွေးမြူးဆိုတဲ့အကြောင်းနဲ့ဒီလူသက်ခေါင်းလောင်းကြီးကိုသူယူမယ်ပြီးရင်ဖရာတဆူဒါမှမဟုတ်ဖုန်းကြောင်တစ်ခုခုမှသူပြန်လူမယ်ဒီခေါင်းလောင်းကြောင့်အပြစ်မဲ့တည်ခဲ့ရတဲ့သူတွေအားလုံးအတွက်ကုသိုလ်ရစေဖို့သူလူမယ်နောင်ကြီးတို့သဘောတူရင်တော့ကျွန်တော်ဒီလောက်ကိုဆက်ပြီးလက်ခံမယ်ကျုပ်ပိုင်နဲ့ကျုပ်စုဆောင်ထားတဲ့ရှင်းအောင်ပစ္စည်းတွေကနှစ်တတာသုံးခုကိုလည်းအလိုက်ပေးမယ်ဒါဆိုခေါင်းလောင်ရုံရမယ်စေးနဲ့ညှောက်တယ်ကဲကျင်းနိုင်ရင်ပွဲဖြစ်ပြီဒါမှမရရင်တော့ကျုပ်ကဒီလောက်ကိုညင်းရလိမ့်မယ်နောင်ကြီးတို့လည်းရှေးလူတွေတွားတဲ့လမ်းတိုင်းခေါင်းလောင်ကြီးကနောင်ကြီးတို့ကိုပို့လိမ့်မယ်ဆိုပြီးပြောလိုက်ပါတယ်စကားကိုပြည့်ရေကောင်းကောင်းပြောတတ်တဲ့ကိုမြသွေးစကားကြောင့်တစ်ဖက်မှာလူကြီးသုံးယောက်လည်းကြောက်လန့်ပြီးချက်ချင်းသဘောတူကြောင်ပြန်ပြောပါတယ်ပြီးတော့ဒီစာအုပ်ကိုဘလို့ရချောင်းနဲ့ဒီခေါင်းလောင်းကိုဘလို့တွေ့ချောင်းလဲမေးပါတယ်သူတို့ကလည်းရှမ်းပြည်ဘက်ကိုအလဲသွားခဲ့တဲ့အကြောင်းတောကောင်ပြင်းင်းနဲ့ခြုံထဲမှာတခုခုတွေ့ရဆိုပြီးတော့တေချာရှင်းရမှာဒီခေါင်းလောင်းကြီးကိုတွေ့ခဲ့တဲ့အကြောင်းဒီစာအုပ်ကလည်းဒီရွာမှာများနောက်ထပ်ရှင်းအောင်ပစ္စည်းနဲ့ဒူရာများရှိလားဆိုပြီးတော့စုံစမ်းတဲ့အခါမှာအဲ့လိုပဲကလေးတအူတောပြက်သွားရင်နဲ့တန်တက်တာတခုကိုခလုတ်တိုက်ပြီးတော့ညီကြီးတွေကနေတွေ့ရှိခဲ့တယ်ဆိုတဲ့အကြောင်းအဲ့ဒီတက်တာထဲမှာအတုံးဆောင်ပစ္စည်းတချို့နဲ့ဒီစာအုပ်ကိုတွေ့ခဲ့ရဆိုတဲ့အကြောင်းသိခဲ့ရပါတယ်။ဒါကြောင့်မို့လို့ဒီခေါင်းလောင်းကြီးနဲ့အတူဒီစာအုပ်ကိုပါသူတို့အတူရရှိခဲ့တယ်ဆိုပြီးပြန်သိရပါတယ်။အဲ့နောက်ကိုမြာသွေးကိုနှုတ်ဆက်ပြီးအဲ့လူသုံးယောက်အရှုရှုပြန်သွားကြပါတယ်။မြို့ပြင်ကပိုင်ရှင်မအိမ်နဲ့အတူကြံရစ်ခဲ့တဲ့သူကကိုမြာသွေးနဲ့သူ့ရဲ့တပည့်ချစ်ကိုလိုပါ။ပြီးတော့မရနာခေါင်းလောင်းကြီးအချိန်တည်းကတဖြည်းဖြည်းနဲ့ကုန်ဆုံးခဲ့ပါတယ်။ချေရောင်တွေမလင်းသလိုလာရောက်ကလည်းရှိဝေဝေပါ။ကောင်းကင်အချိန်တရအမောင်နှင်းမှလူသားနှစ်ဦးကိုပို့ပြီးတော့အားငယ်စေပါတယ်။အားငယ်စိတ်ကြောက်စိတ်ဝင်လာတိုင်းကိုမြာသွေးတယောက်ငငယ်ကလေးကအကျင့်လို့ရွတ်ဆိုလို့ရှိတဲ့တရဏဂုံကသာအဖန်ဖန်ရွတ်နေမိပါတယ်။အိမ်ပြည့်ကြီးရှိခြံဝင်းထဲမှာမိဘုံလေးနဲ့ဖေးမှထိုင်နေပြီးအနားမှာစောင်းသားတစ်မြောင်ကိုအသင့်ခံထားပါတယ်။တပည့်လေးချစ်ကိုလည်းတစ်ချက်တစ်ချက်လှမ်းကြည့်ရင်းနဲ့မြေခုံနေလေးတွေ့ကြလာပါတယ်။အဲ့အချိန်မှာပဲတဟီတဟာနဲ့ရေတံကြီးကိုကြားလိုက်ပါတယ်။ကိုမြာသေးတယောက်အိမ်မက်ထဲမှာကြောက်လန့်တကြားရေတံကြီးကိုစကြားတော့သူ့ရဲ့ရှိမှာတော့ကြောက်မက်ဖွယ်လူရောကြီးတယောက်တင်းမုတ်ကြီးကိုကိုင်းရင်သူ့ကိုအမျိုးမျိုးချင်းချောက်ဆဲဆူချိန်မောင်းနေဟန်အဆွဲဖူးဖူးကြီးများကိုဖြည်းဖြည်းပြပြီးချင်းချောက်နေပါတယ်။အိမ်မက်မန်းသိပြီမဲ့ကိုမြာသေးတယောက်ဒူးတူအောင်ကြောက်နေမိပါတယ်။ဘာရဲ့ကြောက်မသိပါဘူး။အလိုလိုနေရင်အဲ့ဒီလူယူကြည့်ရတာသူ့ကိုသူစိတ်အားကိုပုံငယ်စေပါတယ်။ကိုမြာသွေးတယောက်ပစက်ကနေမလာနဲ့တွားတွားဆိုတဲ့စကားကို
အထက်ထက်ပြောနေမိပါကိုမြာသူတယောက်အိမ်မက်ထဲမှာအကြောက်ကန်ညင်းနေတဲ့ချားကနေကြားနေရတဲ့ရေတန်းကတဖြည်းဖြည်းပူကျလာပြီးနီးတယ်လို့ခံစားနေရပါတယ်အဲ့ဒီရေတန်းကိုတေချာနားထောင်ကြည့်လိုက်တော့သူ့ရဲ့တပည့်လေးချစ်ကိုရေတန်းနဲ့ဆင်တူနေပါတယ်သိလိုက်ပါပြီအိမ်မက်မအမြန်နှုတ်ထရန်အတွက်ဟန်တင်ကပစက်မှလည်းချစ်ကိုချစ်ကိုလို့အော်ရင်မျက်လုံးကိုအစွမ်းကုန်ဖွင့်လိုက်ပါတယ်မျက်လုံးဖွင့်ပွင့်ခြင်းမဲ့သွေးပြည့်ဖွယ်မြင်ကွင်းတစ်ခုကစီးကျုပ်နေပါတယ်သူ့ရဲ့မျက်စိရှိမှအိမ်မပြောခင်ကဆောင်းသားလေးကင်ထားတဲ့တပည့်လေးကအဲ့ဒါကိုသူ့ရင်ဘက်ဘက်ကိုလှည့်ပြီးလက်ကင်အားပြောင်းပြန်အနေထားနဲ့လက်နှစ်ဖက်ဖြင့်ဆုပ်ကိုင်ပြီးသူ့ဝမ်းဘက်ကိုသူ့ဖာသာအားရပါရတစ်ချက်ပြီးတစ်ချက်ဆောင်းသားနဲ့ထိုးပြီးသဘောကျကရေမောနေပါတယ်တကောလုံးသွေးတွေညင်မကအောင်မြင်းပြင်းမှအိုင်ထုံးနေပြီးပစက်မှလည်းသွေးတွေအန့်ထွက်နေပါတယ်ပြီးတော့ကိုမြာသွေးကိုကြည့်ရင်တဟားဟားနဲ့ရေမောနေပါတယ်ကိုမြာသွေးတယောက်တားဆီးချိန်နောက်ကျသွားပါပြီနောက်ဆုံးသူ့ရဲ့ဝမ်းဖိုက်ကိုအဆက်မပြတ်စောင့်ထားနေထိုးရင်သူ့အိုင်ထဲမှာလဲကငိမ့်ချသွားပါတယ်ကိုမြာသွေးတယောက်ချက်ကိုရဲ့အသက်မဲ့ခန္ဓာကိုယူကြည့်ပြီးမြည်ရည်လဲလာမိပါတယ်သူ့ရဲ့အချက်ဆုံးတပည့်ရင်းတယောက်မဟုတ်လားအဲ့နောက်ဒေါသစိတ်ပြန်ဝင်လာပါတယ်ခေါင်းလောင်းကြီးကိုကြည့်လိုက်တော့သူ့ကိုဟားတိုက်ပြီးရဲ့တယ်လို့ခံစားရပါတယ်တောက်တဲ့ချက်ကိုပြင်းပြင်းခေါက်လိုက်ရင်လွယ်အိတ်ထဲကအသင့်ဆောင်လာတဲ့နှက်အင်းပြားတစ်ပြားကိုထုတ်လိုက်ပါတယ်ဖျားရှင်အားအာယုံပြပြီးနားထဲမှာဂျွန်ကာရဲ့အိမ်မက်ထဲမှာလာပြောသွားတဲ့အိန်ဂျယ်ကန်ဒစ်စတိုရီဒီမွန်ဆိုတဲ့စကားကိုသတိပြန်သွားပါတယ်ပြီးတော့စာအုပ်ထဲမှာလူနက်ခတ်ဘွားကိုဘလူးနက်ခတ်ဘွားနိုင်တယ်ဘလူးနက်ခတ်ကိုနက်နက်ခတ်ဘွားနိုင်တယ်ဆိုတော့ပြန်သတိရပါတယ်ကိုမြသွေးရနက်နက်ခတ်ဘွားပါမိမိကိုယ်ကိုတရနကုတ်အချင်းချင်းတင်ထားပြီးနောက်နက်မြက်နက်ကောင်အပေါင်းကိုတိုင်တရင်ကောင်းမြင်ကိုကြည့်လိုက်တော့တက်တက်ဆိုင်ဆိုင်ပဲကောင်းတော်နက်ခတ်ဝင်နေတဲ့အချိန်ကကျူးစီးအသွားလာကိုမြင်လိုက်တာကြောင့်အားတက်သွားပါတယ်အင်းမြောင်းကိုကရင်နဲ့ခေါင်းလောင်းကြီးအနီးကိုတွားလိုက်ပါတယ်တစ်ဆက်တည်းမှာပဲခေါင်းလောင်းနေရနေလူရဲ့အော်ဟစ်တန်တွေမိုးယိုတောင်းပန်တန်တွေအတနာခံတန်တွေခေါင်းလောင်းတန်တွေကိုစက်တိုက်ကြရပါတယ်ကိုမြာသွေးတယောက်လက်တော့မနေပဲလက်ထဲကအင်းမြောင်းစာရွက်ကိုဒီလောက်ဖြစ်လာတာဟာဆိုပြီးခေါင်းလောင်းကြီးရဲ့တနေရာကိုအားဖြင့်ဖိရိုက်ကတ်ချလိုက်ပါတယ်အဲ့လိုပြုလုပ်ခြင်းမှာပဲအလွန်မတန်မှကြောက်စရာကောင်းတဲ့အော်တန်တွေဘူတန်တွေနဲ့အတူအားဆိုတဲ့အတန်တကြီးတစ်ခုလည်းစက်သိန်းထပွဲကြားလိုက်ရပါတယ်တနေရာမှပစ္စည်းတစ်ခုခုအချိန်ဖြစ်ပြုတ်ကျတဲ့ဖွယ်အဝေးကိုလွင့်ဆင်သွားသေးတယ်လေချမ်းကြီးတစ်ချက်ဝုန်းငနဲ့နေအောင်တိုက်ခတ်သွားပြီးမိဖို့မှမိများပင်ငိမ့်သွားလာအောင်လေတွေတိုက်ခတ်သွားပါတယ်အဲ့နောက်အင်းပြားကိုခေါင်းလောင်းမှမြင်းစီရန်အတွက်အဝတ်စားဖြစ်ပြန်စီထားပါတယ်အရာရာအားလုံးပြီးဆုံးသွားခဲ့ပါအခုဆိုရင်တော့အဲ့ဒီခေါင်းလောင်းကြီးကတကူးကြီးစီတော်တဆူရဲ့ဖျားရှင်မြင်တော်ပေါ်မှာရောက်ရှိနေပါပြီ။ခေါင်းလောင်းကြီးကဘာဒုက္ခမှလည်းမပေးတော့ပါဘူး။ဟုတ်ကဲ့ပါ။အခုပြောပြခဲ့တာကတော့စာရေးဆရာမိုးဆွေရဲ့နှက်ခတ်မှားတဲ့ခေါင်းလောင်းလို့မိရတဲ့ပရာလောကဝတ္ထုဇာတ်လမ်းလေးပဲဖြစ်ပါတယ်။